ကျွန်တော်ဒီနေ့တွင်လဲတယောစာလေးတစ်ပုဒ်ကိုဖတ်ပြခြင်းပါတယ်ဒီတယောစာလေးကိုရေးသားထားသူကတော့ဆရာຫນွေဦးဂျိုကာပဲဖြစ်ပါတယ်တယောစာလေးကိုရုပ်ဖတ်ခွင့်ပြုပါရန်ဆရာຫນွေဦးဂျိုကာကိုဒီနေရာကနေပြီးတော့ပဲလေးလေးဆဆနဲ့ခွင့်တောင်းရပါတယ်ခင်ဗျကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်ရင်းပြည်ပမှချစ်တော်များနဲ့အတူမြမပြည်သူပြည်သားများအားလုံးဘေးကင်းကျန်းမာကြပါစေဗျာရေတော်ဘုံအောင်ကိုအောင်ရမည်လက်တမတ်ကျင်ဆိုမိအောင်လှိုင်တို့လှုပ်ပေါက်ကတော့တကက်ကိုမထွက်မနှမ်းပါပဲငိန်ချန်ရေးဆွေနွေပွဲခေါ်တာစိုက်ကားခေါ်တာထက်တောင်လွယ်နေသေးတယ်လာသေးတယ်သူကိုယ်တိုင်တွေ့မှာပါတဲ့ဟိုရာပြေးတို့ထောင်ပြေးတို့ဆိုတဲ့ဝဲစားလေးတွေတုံးစားမရဘူးဆိုတဲ့သဘောပေါ့ဖောက်တယ်တွေကျေနပ်အောင်သမီးတွေအသုံးမချလို့မမီကိုယ်တိုင်တုံးတော်ခံမဲဆိုတဲ့အောက်တန်လေးနဲ့ကြာရနာဝမချမ်းသာလိုက်ပုံများတက်တနာကဘာလဲဆိုတော့မိအောင်လိုင်ကသူ့ကိုယ်သူစိတ်ကြီးဝင်နေတာပဲလေတန်ကသာစမီးကဂဲတွေ့နေတာပါလို့မပြောယုံတမဲဖြစ်နေပေမဲ့သူ့ရဲ့အငုတ်စိတ်ကတော့ငါနဲ့လာတွေ့မင်းတို့လိုချင်တာငါပေးမယ်ဒါတောင်တတ်နိုင်သလောက်ဆိုတဲ့စကားလုံးနဲ့ကန့်လိုက်သေးတယ်ဖက်ဒရယ်ရိုဒီမိုကရေစီရိုဆိုတာကပ္ပစဆက်ယုံကဝေါကနေဝေါကနေထုံနေတာဘလောက်လိုသလဲပြောစမ်းသူ့လက်မှတ်နဲ့ဆိုလိုသလောက်ရစေရမယ်ဆိုတဲ့စတိုင်မျိုးနဲ့ပြောနေလိုက်ပုံများအော်ချလောက်ရဲ့အမကြီးပန်ရဲ့စကားနဲ့ပြောရမယ်ဆိုရင်လဲတော့လဲတယ်တပတ်မပြေဘူးအခုလဲပြေတော့ပြေတယ်ချင်းအောင်တပတ်လို့ပြောရမလို့ပဲအတန်လေးကဒီမိုကရေစီကိုတောင်မပြီးတော့ဘူးဒီမိုကရေစီတွေဘာတွေဖြစ်သွားတယ်ပြေတော့ခေါင်းဆောင်နဲ့အတူဖွဲ့ဝင်နှစ်ယောက်ပဲလာပါတဲ့။ညောင်များလာရင်သူ့ကိုဖမ်းပြီးတော်ရဲခေါ်သွားမှလေကြောက်ပုံရနေတယ်။တိတ်မချသေးခင်ကပြေးသွားတဲ့ဘိုယူခံပွဲမှာတော့ကတော့တိုင်းရင်သားအဖွဲ့တွေသာလာမယ်ပြောလိုက်။လင်းပြန်စီးလုံးနဲ့ကြိုခိုင်းလိုက်မယ်လို့ဘာလို့လုတ်ခဲ့ပြီးတက်လဲတက်နိုင်လုံးနဲ့။ပြေးတော့စတိတ်မန်ကြီးကချက်ချင်းကပ်ပါလာတယ်။ဗါရက်တို့ကဘွားတိခတ်ထားတယ်နော်။လာမလုံနဲ့။လာလို့ရင်ပြန်လို့မှအဟွန်းနဲ့အရာကြီးမထွက်ခင်နာယီပိုင်းလေးမှာပဲလေးကီကော်မှာလက်နဲ့ကြီးတွေနဲ့အားရပါရထုနေတာလေဒင်းတို့ပဲသူတို့ဘလောက်ပြော့ပြော့အာကောင်းမောင်းတန်တွေနဲ့ဖွဲ့စည်းထားတဲ့ဂျန်စီ PDF တွေကတော့စာမှာပဲစာမှာပဲငါ့ကိုလာမတားနဲ့ဆိုတဲ့အမျိုးအစားတွေနဲ့မိနီပြလဲဖြတ်မောင်းမှာပဲဆိုတာမိအွန်လိုင်းသိနေပုံရတယ်သူ့ရဲ့ခြံဆောင်ငမဲလုံးကလည်းအတင်းစာရှင်လင်းပွဲမှာအတင်းဖြင်းများကိုစာဖြင့်ရေးပြီးမေးရသလိုအတင်းဖြင်းများကိုစာရွက်ဖတ်ပြီးပြန်ဖြေရသောပွဲ No PDF No No PDF ဟာပေါင်းဝင်မှုအဆင့်တန်းမမီဘူးအကြကြမတူဘူးမတန်ဘူးနဲ့ဘေးကကြားရင်သူ့သမီးကိုပဲ PDF တွေကလာတောင်းနေသလိုလိုဆင်ရှိကနေပြီးတော့သတင်းသမားတွေကိုဟောက်လာငန်းလာလောက်ရတာလေအမောဒါတောင်တရင်သမားအလုံးနီးပါးကသူတို့လူတွေချီပဲဖြစ်ပုံများပြောမပြောချင်ဘူး2022ဟာငြိမ်းချမ်းရေးနှစ်တဲ့ဟုတ်ပါတယ်သူ့ရဲ့ချင်းကြားလေးတွေငြိမ်းငြိမ်းချမ်းချမ်းနဲ့ငရဲပြည်ကိုရောက်သွားကြတာတည်ရင်မှုအစ်စ်တွေတောင်းမိယာမိုင်းကိုနင့်ပီလိုက်ကုန်ကြပြီတည်ရင်သားတွေခမောနှစ်ပေါင်း80ကျော်ပြီလွတ်လပ်ရေးရဲ့အရာသာကိုပြည့်ပြည့်ဝဝမခံစားကြရရှာသေးဘူးသူတို့ကတော့ခိုးထားတဲ့စီစိန်တွေနဲ့လွတ်လပ်ရေးငြိမ်းချမ်းရေးတို့ရဲ့အရာသာကိုခံစားဆန်စားနေတယ်ပေါ့ဒါကြောင့်သူမသေးခင်တန်းသားတွေကိုတော့ဒါလေးလုပ်ပေးသွားချင်ပါတယ်ဆိုတော့ဂိယုနာရှင်ရုပ်လေးနဲ့ငြိမ်းချမ်းရေးရဲ့အရာသာကိုသိချင်သူများကျင်စိုးရင်ခွင်မှာခိုးလုံးမှာဆိုတော့မျက်နှာဘေးနဲ့ပြီးတော့ပြောသည်အခုလိုဖြစ်ရခြင်းအဓိကအကြောင်းရင်းကတော့တဘောထားကွဲလွဲမှုများအပေါ်ခြေခံပြီးဖြစ်ပေါ်လာတဲ့တိုင်ရင်သားလက်နက်ကင်ပြိပခများကြောင့်ဖြစ်တယ်ပေါ့လေသူတို့စစ်တပ်ကအတိကမဆိုင်ဘူးပေါ့အခုတော့မင်းလဲတော်တော့မင်းလဲတော်တော့ငါရှင်းပေးမယ်ဆိုပြီးငြိမ်းချမ်းရေးနိုဘယ်ဆုရှင်ကြီးပဲဖြစ်တော့မယောင်ယောင်
မြောင်လိုင်းတို့ဖြစ်နေပုံများဘာနဲ့တူသလဲဆိုတော့လင်းလဲလိုချင်နေရှက်ချင်အောင်လဲဆောင်နေရတဲ့အပြိုကြီးတယောက်လိုပဲနောက်ဆုံးတော့ထွေတန်လေးနဲ့မေလ9ရက်နေ့နောက်ဆုံးထားပြီးတမိုင်းတရခံဖြစ်ချင်သူများစည်ရင်ပေးဖို့ဖိတ်ခေါ်သွားသေးတယ်အခုတော့မြောင်လိုင်းကစူကြီးဖောက်ပေးမယ်ဆိုပြီးအတိတ်စိတ်တော်ပေးပြီးသွားပြီတန်ရင်သာဖွဲ့စည်းအားလုံးလဲကောင်းတွေဆိုင်ခြေောက်တွေဆိုင်ပြီးမိတင်တွေနဲ့နေမအားညမအားပေါ့ပြေးခဲ့တဲ့နှစ်ဆန်းတရက်နေ့မှာမိအောင်လိုင်ကတခုံးမဟာဂျလီငတူဘွဲ့နဲ့တခုံးငတိပုဒ်မြဘွဲ့တွေကိုကိုပါကိုပြန်ပေးပြီးတခြားတေပေါ်ညှိကျင်တဲ့လူတချို့ကိုတော့ဝနဘောမဘွဲ့တွေပေးခဲ့လေရဲ့အထူပုဂ္ဂိုလ်များကတော့ကိုယ့်ရဲ့နေအလွန်ပွဲတက်ဖို့ဝတ်စုံတွေဝဲဝတ်စုံတွေချုပ်နဲ့လှုပ်ရှုပ်နေလောက်ပြီတိတ်မကြာသေးခင်ကလည်းမြမပြည်ရေးဆွေးနွေးဖို့မိတင်ကြီးစားကြီးတစ်ခုကိုအိမ်နီးချင်းနိုင်ငံတစ်ခုရဲ့နိုင်ငံတကာဟိုတယ်ကြီးမှာလေးရကြာချိတ်ချိတ်တဲတဲကျင့်ပခဲ့ကြတယ်။အစီအဝေးပြီးသွားတော့ဘာတွေဖြစ်လာမလဲဆိုပြီးခေါင်းတမော်မော်လက်တဆန့်ဆန့်နဲ့မျောခဲ့ကြတာပေါ့။ဘာတွေဆုံးဖြတ်ချက်ချကြသလဲဆိုရင်အဲ့ဒီအစီအဝေးကို UCP ကျင့်ပပြုလုပ်တဲ့အဖွဲ့၁၀ဖွဲ့ကနေ H+2 ဆိုလား7+3ဆိုလားဖြစ်သွားတယ်။ဒါတွေကစတိုင်သစ်တွေနေမယ်ကိုတွေကတော့တိတ်လိုက်မမီဘူးဘောလုံးပွဲဝါသနာပါလို့ဖို့ဖို့2တို့ဖို့3-2-1တို့ဘာလို့လောက်ပဲတည်တာဟိုဟာနဲ့ပတ်သက်ရင်လဲ80 plus လောက်ပဲတည်တာအခုသူတို့ဆုံးဖြတ်ချက်ကိုတော့အตา၄ပဲမှတ်ထားရမှာပေါ့ကိုမှမကြွမ်းတာပြီးတော့အဲ့ဒီအစီဝေးကနေလမ်းပြမြေပုံကြီးစားကြီးတစ်ချက်ရေးဆွဲနိုင်ခဲ့တယ်တဲ့အဲ့ဒီထဲမှာဘာတွေပါတယ်လဲဆိုတာတော့ပြည်သူတွေသိခွင့်မရဘူးအချိန်မတန်သေးလို့ချမပြတာလဲဖြစ်မှာပေါ့လမ်းပြမြေပုံတွေခဏခဏထုတ်ကြပြီးလမ်းပြောင်းနေတဲ့မြမပြည်အတွက်ပဲစိတ်မကောင်းဖြစ်ရတာပါအခုမိအောင်လိုင်ရဲ့ပွဲကြီးမှာလဲလမ်းပြမြေပုံတွေဘယ်နှချက်များထွက်လာအောင်မလဲမသိရင်တထိတ်ထိတ်ပါပဲမိမိကံကြမ္မာကိုမိမိဘာသာဖန်တီးကျင်တဲ့သူတွေကအခုအချိန်မှာမိအောင်လိုင်းနဲ့ညှိမရမယ်ဆိုတဲ့အယူအဆရှိနေသေးရင်တော့မိအောင်လိုင်းဖန်တီးတဲ့ကံကြမ္မာကိုလဲဆင့်ပေးတာနဲ့တူတူပေါ့ပြန်စင်းသားကြည့်မဝေးသေးဘူးငြိမ်းချမ်းစွာဆန္ဒပြနေတဲ့ပြည်သူကိုခေါင်းတွေကြီးပဲချိန်ပစ်ခဲ့တာလဲဒင်းတို့ဆန္ဒပြကလေးတွေကိုကားနဲ့တိုက်တတ်တာလဲဒင်းတို့အိမ်တွေချိတ်ပိတ်နိုင်ငံသားဖြစ်တွေကပယ်ဖြစ်တာလဲဒင်းတို့နေတွေမှာလူတွေကိုရှင်လက်လက်မိရှို့တက်ဖြတ်နေအိမ်တွေရွာလုံးကျွတ်မိရှို့တာလေဒင်းတို့အမြောက်တွေလက်နဲ့ကြီးတွေနဲ့ဒရဇက်ပြစ်တိုက်လေရင်တွေရဲ့ဟက်ရင်တွေနဲ့တာလွန်အင်အားကိုတုံးပြီးပြည်သူကိုချေမုံတက်ဖြတ်တာလေဒင်းတို့ပဲအဲ့ဒီလိုရက်ဆက်မှုအပေါင်းတရဖူစောင်းနေတဲ့ကျင်စုံးတဲ့အဖွဲ့ကနေချင်းညာချင်းငြိမ်းချမ်းကြမှာလေတွေ့ဆုံဆွေးနွေးပြရစေဆိုတော့ဗာစီမြောင်မှဆောင်မိတယ်လေပေါ့သူတို့ကိုကြွတန်းဝင်အောင်ချက်နိုင်မဲ့ပုံကိုယ်သူပုံကိုယ်မျက်တွေပေါ်တယ်လို့လေမကြောက်မိပါဘူးကြည်ဘူးတဲ့ကလာကားတွေတဲကလို့တော့မှနေနေတဲ့ကျင်စိုးရဲ့အမွာညီကိုတယောက်ယောက်ကိုများအစားထိုးလိုက်သလားပေါ့အပေါ်စီအောက်စီတွေပါအကုန်လဲကုန်ကြတို့လို့တို့လို့မိကုန်းတွေနဲ့တခါတေဘူးပြင်ပိုးနားလဲဆိုသလိုတခါမကအကျင့်ချင်းတေဘူးခဲ့ပြီဆိုတော့ပြင်ပိုးတွေမကဘူးဝါဘိုတနိဘိုးပါအကုန်နားလဲနေကြပြီတချို့ကလည်းမိအောင်လိုင်းကိုနာမည်တစ်မျိုးထပ်ပေးကြပြန်နေခဏလေးအတွင်းချက်ချင်းကြီးအယောင်ပြောင်းသွားလို့ရိုးရိုးကျင်စိုးကနေလစ်တမတ်ကျင်စိုးတဲ့လစ်တမတ်စကူကအကြီးတစ်မျိုးထိတာနဲ့ချက်ချင်းအယောင်ပြောင်းသွားတာကိုတကယ်တော့လစ်တမတ်ကျင်စိုးဆိုတာကြက်မပြေလို့ဓမ္မပဲရှိတဲ့ကျင်စိုးတယောက်မကြခင်လစ်တော့မယ်ဆိုတဲ့အတိတ်နမိတ်ပါပဲအခုလောက်ဆိုရင်လစ်တမတ်ကျင်စိုးတယောက်မြော်လာမြော်ဒီမယုံကြည်ရင်မာဝေဒနာအပွင့်ခက်အဝါနီးတန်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 ဆိုတဲ့သချင်လေးညီရင်စနေထောင်မှာပန်းလူရဲရဲချင်းနေမှာအသေးချပါပဲဗျာຫນွေဦးချူကား